ကျွန်တော်ဘာယူမလဲ။ကမ္ဘာကျမ်းစာရှိတယ်။ကမ္ဘာကျမ်းစာ
ကျန်တာတဲ့မှာဖြစ်ရှိတယ်ညာရှိတယ်။ဟောကျွန်တော်ကတော့ဆရာအောင်နဲ့ကျွန်တော်စိတ်ထဲမှာ admire ဖြစ်အောင်လုပ် appreciate ဖြစ်တယ်။တော့တစ်ခါပတ်တော်ဝင်လိလာတယ်။တန်းတာကြောင်ဟိုးရန်ကုန်လို့ပါတော့မတက်ခဲ့တော့ညာလည်းပဲဒီမှာတန်းတာကြောင်ဘာစာပြီးဆိုင်နဲ့လုပ်ကြတာပါမှာပါလားလို့လည်းမသိဘူး။အများကြီးနော်အရှင်တို့ကကျွန်တော် campus ကိုစိတ်မှာတော့ကျွန်တော်စားတာနိုင်ပြင်တယ်။ကျွန်တော် trust မှာလည်းသူတက်ပြီးတော့ပေါ့။ကျွန်တော်ကျွန်တော်ဆရာဖြစ်နေတယ်။အများကြီးတော့ရအောင်ကျွန်တော်ဘာတော့ပဲဆက်ရအောင်။ဒါကြောင့်မို့သူကဘာတော့ပဲကျွန်တော်ပြောင်းသွားဖြစ်ပါလေ။စိတ်ဓာတ်ကျချင်းနဲ့ပတ်သက်ရောပထမအချက်ကတော့အပြစ်ကိုဖုံးအုပ်ထားခြင်းဒီညာဘာညာကစိတ်ဓာတ်ကျချင်းကိုဖြစ်ပေါ်စေဟုတ်လား။ပြစ်ရှိတယ်တော့ဖုံးအုပ်ထားတယ်ဘုရားတောင်းမှခြင်းမရှိဘူး။ဒီလိုပဲဆက်သွားမှာဆိုလို့ရှိရင်စိတ်ဓာတ်ကျတာ။မရှင်းဘူးလေ။နော်လူနေလည်းမရှင်းဘူးဖယားလည်းမရှင်းဘူးအတင်းတော်လည်းမရှင်းဘူးစိတ်ဓာတ်ကျတယ်မိမိအပြစ်များကိုဝေချတောင်းပါပြီးသူအပြစ်မှကြောခိုင်းတယ်ဂရုဏာကိုရတယ်ရရှိဘူးထုတ်တန်ခိုင်းရင်28ဆက်တော့မပြောဘူးပေါ်ပါဆက်ပြန်ထည့်လက်ရှိမှာထုတ်တန်ခိုင်းရင်28ဆက်တော့ဆောက်တယ်ရတယ်ဟောက်ဘူးဟောက်ပါဘူးဆက်တော့是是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 ကျွန်တော်လည်းအဲ့လိုပဲလို့အောင်ဒီစရာကျွန်တော်ပြတော့ရိုက်တော့မှာပဲစိတ်ကညစ်ပေးရှင်းမရှိကျွန်တော်ဒီညနေကျန်းတော့ကျွန်တော်ဒီတော့တောင်းပါအေးကျွန်တော်ပါပါတယ်ဟောနေနေဆေးဆိုးတော့ဘာလို့လဲဆရာဖွင့်လို့ပါလဲဒီမှာမင်းဒီကတော့ပြန်ဆက်ရပါတယ်အဲ့ကျွန်တော်အားပေးအောင်ကျွန်တော်စိတ်ရှင်းသွားတယ်စိတ်ကမကြောက်တော့ကျွန်တော်ပြေမိတာကြောင့်တခံစားတော့အဲ့ကျွန်တော်အပြစ်ကိုဖွက်ထားတော့သူများတို့ယောဂဆိုးတယ်ယောဂဟောပြုတ်ကွက်ထားတာဝက်ဆက်လို့တက်ကတက်ကလူရောမသိဘူး။ရတော့သိရဲ့။တော့စိတ်ကကြရရမပြောဘူး။အဲဝမ်းသာခြင်းမရှိဘူး။ညစ်တဲ့ခြင်းလည်းမရှိဘူး။ No peace. No joy. No happiness. အတီးလည်းမတီးနိုင်ဘူးကျွန်တော်ယောဂကိုဒီမှာကြည့်လို့ရတယ်။ဒီမှာခရစ်တော်ကြောင့်ပြောပြလဲပဲမတီးဘူး။အလုံးစုံကမှလည်းအောင်မြင်မှုတွေမရှိဘူး။ဒီမတီးဘူးတော့။ဒါကြောင့်မိမိအပြစ်ကိုဖွက်ထားတော့သူဟောအတင်းဥစ္စာတော်များများစိတ်ကကြရမှုတော့ဆောင်းတယ်။နော်ပြရတဲ့ခင်တဆရာတက်တာလေလောက်ကြရတာပဲဒီမတိရတဲ့စိတ်ကကြာကျွန်တော်လို့ချင်တော့တော့အဲ့လိုဖြစ်တာအများကြီးပါရှိပါတယ်ဒါကြောင့်မို့ဘာဖြစ်လို့ကျွန်တော်တို့စိတ်ကကြာတယ်ဘာဖြစ်လို့မအောင်နေလဲဘာဖြစ်လို့အတီးမပြီးလဲစိတ်ကမကြောက်ပါနဲ့ချိန်တိုင်းပြီးလာပါဟာနော်ခက်လေဇွဲရှိရမှာပါလားတို့ညာအဓိကအချက်ကတော့မိမိပြည့်ကိုပေါ်ပြတော့မှာပါဆုတ်ပြေပါမိမိအပြစ်ကိုပေါ်ပြဝင်ချပြီးဆုံးပြတော်သူကဒီနာရောခံရလိမ့်မယ်။အနာမနစ်ချက်ကတော့ကာအိနဒီစိတ်ဓာတ်ကြချင်းဒီအပြစ်ကြောင့်ဖြစ်ပါတယ်။ကာအိနခိန်းကာအိနနဲ့ဆိုကြပါလေ။အာဘိဓါယံတင်ဖို့ခိန်းနဲ့ဧဘောနော်။တဘာဝကျန်ခန်းကြီးလေးနဲ့6ခုနဲ့ပါကြအောင်။ဒီစာအုပ်လေးကတော့ချက်ပြလာနေပြီလားပဲ။ကောင်းနေကြတယ်ချက်ပြီးသားတယ်တော့ဘောင်းနေနေပေါ့။ဒါပြည်လာတယ်ကကောင်းပါလေ။တဘောကြခိုင်းနေငါ6ခုနဲ့ပဲကြည့်အောင်။ဟာရဗျာကလည်းသင်ဒီအပေကြောင့်စိတ်ဆိုးတယ်နီ။အပေကြောင့်မျက်နှာပြက်တယ်နီ။သင်ဒီကောင်းမှုလားပြုတယ်ပြမရတော့။ကောင်းမှုစွာမပြုရင်အပြစ်ဖြစ်သောရစ်ကောင်းတကားလမ်းမှာဝင်ရရှိသည်သူသင်ဤအလိုကိုလိုက်ရင်သင်ဒီသူရာကြီးခိုင်းနာခိုင်းတဲ့ဘောကဘယ်သူကကြည့်ရဘူးကငယ်ခိုင်းနာခိုင်းနိုင်သူဘာလို့သူညင်ကိုတတ်လိုက်ရလဲသူယောဂပါအကျဉ်းနာစစ်အကျဉ်းနာတာပါပါဂျယ်လစီလည်းပါမှာလို့နော်သူကဘာလို့လုပ်လဲအဲ့ခိုင်းကဒီစိုက်ကသူကစိုက်ပြီးသမားဟောဟိုးအဘိလာကျတော့ဘာလုပ်လဲ။တူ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 ပါလေ၊မွေးလေ၊ဘွားလေပါလေ။စိတ်ကြွားလေ။အဖေကတည်းကပူဇော်တဲ့နေရာမှာကျတော့ဒီသူညီကိုနဲ့အောင်တူဘူးနော်။ကိုကြောက်ပါပူဇော်တယ်။
ကောင်းဆုံးကောင်းဆုံးတူလေးတူတော်လေးကြားတဲ့ကိုတယောက်ပါဘူးဆိုတာကောင်းဆုံးအင်းလာတယ်တော့ကြားတဲ့ကပဲနေတက်မလဲကြားတဲ့ကရှင်းပါတော့ကျွန်တော်ကိုယ်ကလည်းကြားပါမရှိပါဘူးကောင်းဆုံးလို့ရင်စိတ်ထားကြောက်တယ်ပါရှိတယ်ဟုတ်လို့လုံးဝတကူကျွန်တော်ကောင်းကောင်းမူလုံမယ်ကြားတဲ့ကရှင်းပါဟောလူတွေရှင်းပါထက်ပေါ့ဒါလည်းကျွန်တော်တို့ကလူရဲ့ပေးတဲ့အမှောက်ပဲကျွန်တော်လူရှင်မဟုတ်တော့ လူတွေပြိတ္တာရှိမှတရားဟောမှာကလည်းလူတွေကဟိုတော့အဲ့လိုတေပေါ်ကြောက်ကြနေတာပေါ့ဒီလိုတရားဆောင်နေတဲ့မလို့ချင်ဘူးကျွန်တောကလေတရားပြန်တရားဟောပဲဆိုညာဟောနေတယ်မဟုတ်ဘူးကျွန်တော်မဟုတ်တာလို့ဒီဘာလို့လဲကျွန်တော်သိတော့မပိုင်ဘောတော့ကျွန်တော်နောက်ကလည်းကျွန်တော်နေပဲခေါ်ကျော်စုတော့ပြန်တယ်တက်လာတဲ့ပုဂ္ဂိုလ်ကြီးကျွန်တော်နောက်ကလည်းကျွန်တော်ခေါ်စနေကျွန်တော်လုပ်ပြမယ်တူချင်းကျွန်တော်ဖြ
ပြီးကြတဲ့စသည်နဲ့ဒီဟာတို့ကလူချင်းပဲ။ဟောနေဗီဂေးဆာဆယ်လုံးဟောချင်းမှာဆိုရင်ဒီတစ်တိုင်းလူကြီးမြောင်များကမွေးထုတ်ပြီးဇလိပလီကနေကြတော့ဒီတော့မျိုးကောင်းတာပေါ့နော်။သူကြီးအများကြီးကြားတာပေါ့။ဟောဒီပုဂ္ဂိုလ်တစ်ခုကပြောမှလို့ရှိရင်ပြားနေတယ်ပြားတယ်ဘုသုံးတာပဲ။ပြောင်းတယောက်ကမနာလို့ဆရာမလို့ပါဘူးပြားတယ်အသက်ဆူကြီးလို့ကတော့မတူရဘူး။အားကြောင့်လို့ပြားတယ်ပြည့်ဆူကြီးဆူရရှိတော့ဒီတိုင်းဟာကျွန်တော်တို့ we are not to compete ။ပြန်ဆိုင်မှု we are to cooperate ။ဆရာအော်နေဒီမျိုးပြားတယ်ဆူကြီးပြေးမယ်။နော်ဆရာဆရာနာမည်ပါလား။ဆော။ဆရာဆော။ဒီမျိုးပြေးမယ်ဆရာတိုင်းမဒီမျိုးပြေးမယ်ဆရာမလေးပြောတယ်ကျွန်တော်ဒီမျိုးပြေး။ကျွန်တော်တို့ပြန်မလို့ဘူး။ဒီနေ့တော့မနာလို့ဘုံသူပြောရမလို့ဒါလေးပါဒီတက်မှာလည်းပဲသဘောတူနေပြောချင်တာရှိတယ် cost ပတ်စံအဲအဲ့ဒါအပြည့်ဝမတာလေးတဲ့ဒီစော်တော့တော့များပါတယ်ဘာလို့စိတ်ကြကြနေပါဘာလို့စိတ်ကြလဲဆိုလို့ရှိရင်အပြည့်ကိုကျွန်တော်တို့ကအာဘုရားနော်ကိုင်းနာလို့ကိုင်းနာလို့ကျွန်တော်တို့ကဒီကိုတယောက်ငါချင်းဝိုင်းခါနေပြရတဲ့အမြတ်ငါပြီးတော့သူကမကျေနပ်ဘူးသူကကောင်းလည်းမလုပ်ပဲနဲ့ဟောကောင်းမလုပ်ပဲနဲ့ဒီမှာလို့ကောင်းလို့တော့သူကမကျေနပ်တဲ့ဘာလို့ကြားကလေးတင်းပြီးအပဲကြောင့်စိတ်ဆိုးတယ်နီးစိတ်ဆိုးရယ်အပဲကြောင့်မျက်နှာပြက်တယ်နီးစိတ်တကျတယ်လို့မျက်နှာပြက်တာလေဟုတ်မျက်နှာမပေါ်ရယ်ကျွန်တော်အခုလမ်းမှာတောင်းနေတဲ့စင်ကာပူကလူတွေကားသူ့ကကားကူးတော့မှာပေါ့နော်သူအများကြီးဟုတ်မှာလူများဒီမှာလည်းသူများရဲ့ဒီစိတ်မှကူးရတာဟုတ်မျက်နှာကျွန်တော်ကြည့်ရတာမပြောဘူးမျက်နှာမပြောသူမျက်နှာကစကားပြောနေမျက်နှာမအေးဘူးအော်ဒါကကောင်းကောင်းမွန်မွန်ကိုယ်စားစင်ရတယ်မင်းလေးတို့လိုရတာကိုစားရပါဦးစားမလဲမသူကိုတီချီရောရောက်တယ်မလွယ်ဘူးတော့ကိုခေးရကျွန်တော်ဘာဖြစ်သူလိုလေးဟုတ်တယ်ကျွန်တော်မြင်ကြည့်တာသူကဘာပြောဆိုတော့သူအလှောက်ကြတယ်လက်ထပ်ပဲကျွန်တော်ပြောပြအလှောက်ကြတယ်အဲဆရာကတော့ဘာလို့ဒီဖြစ်မှာမျက်နှာလဲကျွန်တော်ကြည့်ပြီးတော့ဒီလိုဒီဆိုင်တူတူဘာမျက်နှာပြက်နေတယ်တင်းပြီးကောင်းမွန်စွာပြုတ်လဲခွင့်မရတော့ကောင်းမွန်မွန်ပြောတယ်ခွင့်ရပါလားဟုတ်နော်ကောင်းမစွာမပြုတ်နဲ့အပြစ်ဖြေသောရစ်ကောင်တကားနာမှာဝုရရှိသူဒီတင်းအလိုလိုလာပြီးဘုဆူရတယ်ဘုကာရီနာပြေတော့ဒါတော့စိတ်ကကြရခြင်းအကြောင်းပါအပြစ်ကြောင့်ဖြစ်ပါတယ်အပတ်ရှဲတော့ပြီးကိုဖောက်ထားတာရှင်းမလားဘုဒီပြီးကိုနော်ဘုချံတောင်းပါလို့ရှင်ကောင်းကအပြော့ဆုံးပုဂ္ဂိုလ်ကအပြုတ်ကိုလုံးဝစိတ်ထဲမှာမထားတဲ့လူပြင်းရှင်းတယ်အော်ကျွန်တော်ဆောင်းပါတော့ဘုရေးဘူးလေဒီဘီယာဆိုင်ဘီနာဘတ်မြေကြီးကစာရတဲ့ခုကတော့ကျွန်တော်တို့ကြားတယ်ရိုးရှင်းသောဟုတ်လားရိုးရှင်းသောဘဝရိုးရှင်းသောဘဝရဲ့ပျော်ရွှင်မှုလူတက်တာမှာရိုးရှင်းတဲ့ဘာမှအစအစတော့ရိုးရိုးစားမယ်ဦးစားရဲရိုးရိုးဘုမယ်အပြောဆိုရိုးရိုးဟုတ်လားဟုတ်လားမဟုတ်လားမဟုတ်ဘူးဟုတ်မလိမ်ဘူးအဦးစားအစားစားအတော်လားရိုးရိုးပဲဘာမှပြုတ်ရတာမရှိဘူးခရစ်တော်ကဖာရိရှဲလို့ပြောခေါ်တယ်ပြုတ်ရတော့တူတယ်နော်ပြုတ်ရတော့တာဦးစားဟီပိုခရစ်လို့ခေါ်တယ်ဟီပိုခရစ်ပြုတ်ရတော့သူကလည်းသူမှပြုတ်ရတယ်အများကြီးရှင်းမိမငယ်ထားမလားမသိဘူးရက်ခိုးတော့လားမသိဘူးဒီလူတွေတော့မျိုးမျိုးပေါ့အဲ့ဒါကြောင့်မလို့ဟာတာလေးတစ်ခုပြောပြအောင်ဒီရာဖီဆီယာတယောက်နဲ့ရာဖီဆိုတာဂျူဒိုင်းဇမ်ဆီယာကြီးပေါ့အဲရိုမန်ကက်သလစ်ပုံကြီးနေရာသူနေကြောင်းမှာတွေ့တယ်ဒီမှာသူကထိုင်သွားစကားပြောကြတော့ဇာကြီးရာဘီစီအရူတမေးတော့အာရိုမက်ကက်လေပုံညာဇာကြီးခင်ဗျားတို့ပါတာမှာဝတ်သားမစားဘူးဆိုတာပါတာပါပါတယ်ဇာကြီးနေတဲ့တစ်ခါခါများမှားမိကြတာပေါ့စားမိမှုပါတယ်မေးတော့
ေဟုတ်ပါတယ်ကျွန်တော်လည်းစိတ်ကိုအလိုလိုက်နေတဲ့ခါတော့စမ်းမှုပါတယ်ဒါနဲ့ရာပိဆရာကြီးအခုပြန်နေတယ်ဆရာကြီးတို့နော်ခရစ်စတီဝင်ဘာမှတ်တယ်ခရစ်စတီဟိုမိမနဲ့ပြင်းစရာမအောင်ဘူးဘုရားမလို့ဟုတ်ပါတယ်မဆိုခင်ဗျာတခါတည်းညမှားမိသလားဝင်လို့ကိစ္စမျိုးပါဟုတ်ပါတယ်ဟိုရိုးရိုးမခံဘူးလို့ရှင်းတော့ကျွန်တော်မှားမှုပါတယ်မြန်မာနိုင်ငံမှာလည်းဒီမှာမှားနေရတဲ့ message တွေပဲဆိုရှင်မြန်မာနိုင်ငံကဘူကောင်းလာမသိဘူးအကြတာရှိမှမသိဘူးပြန်ပြေတာဘောနော်အဲ့ဒါကျွန်တော်တို့လည်းဘုရားကြီးတွေပြောတာဘောအဲ့ဒါကအဲ့ဒီ channel မှာကျွန်တော်ကြတော့ secret sense တွေပေါ့အများကြီးဒီလိုစဉ်းနှုန်းထဲမှာအပြစ်ကိုဖွက်ထားတယ်အပြစ်ကြောင့်စိတ်ဓာတ်ကျကြတယ်ခဏမကောင်းရာသီရင်မှုတော့မှာအဆောင်တော်ရလည်းပဲဟိုအင်းတို့ကြီးတယောက်တို့ပေါ့ကြာကြောင်းနဲ့မှလာတယ်ခါမျက်နာမရှင်ဘူးမျက်နာလည်းစိတ်တိုက်ကျနေတဲ့နာမျက်နာပြည့်တယ်ဒါတော့ဆရာကြီးကသူ့ပေါ်တော့မဟုတ်ပါဘူးအမင်းအပြောင်းရောလာလို့မျက်နာကပြည့်နေရတယ်သူ့ကိုချတောင်းပါလေကျွန်တော်နွားမျိုးရတဲ့လူကြောက်ဖြစ်ပါတယ်ကျွန်တော်နွားမျိုးမှအကြီးတုတ်တုတ်အမင်းကရောရောတယ်အဲ့ဒါစိတ်မချမ်းသာဘူးအဲ့ဒါသူရှင်းတော့အဲ့ဒါဖြစ်ပါလေနောက်တစ်ချက်ကတော့ဒါဝိမင်းကြီးဒီသူတပါးကြီးမယားကိုပြင်မာခြင်းအပြစ်မှမဟုတ်ချာမတောင်းပါတဲ့ကာလပါလုံးအလုံးစိတ်ကကြခဲ့တယ်ဆာလာ34 ရာသခင်အင်မတန်မုန်းကြီးတဲ့အဖြစ်ထက်မှာဒီမြတ်သားမြတ်ဟောပြင်မာခြင်းဖြစ်ပါတယ်ဆာလာ34ငါသည်အပြစ်ကိုမပေါက်ရမယ်ဤသင်္ခါရပေးသောညီတော်သောအဖြစ်ငါတို့ရှင်ခြင်းကိုရောက်ရ၏မိညာမပြကိုတော်ဤလက်တွင်စိနုပ်အပေါ်မှာလေး၍စိနုပ်ဤချွေးသည်ဝေကာလ၌ဆွေးဆောင်ခြင်းကဲ့သို့ဖြစ်ပါ၏အလုံးမင်းကြီးကတော့ဒီဘဝသက်တာမှာသူရတဲ့ဘာကြီးတည်းချင်းတဲ့လူရတဲ့ဘာကြီးဘာသာတည်းတည်းအော်မင်းတို့ရှိနေတာပါရောတဲ့ဆိုတော့ဒီနေ့ကျွန်တော်တို့ကမတော့ပါဘယ်ကလာပါတော့သူစိတ်ကြဆက်ခဲ့တယ်။သူစိတ်ကုန်းသူညီတော်ရောအဖြစ်အယိုးတော့ဆွေးမြင်ခြင်းကိုရောက်ကြတယ်။သူအယိုးကိုဆွေးမြင်လို့ပဲအတရာချစ်တယ်ပါဖြစ်ကြဟဲ့တော့။ဘာလို့ပါလို့ခေါ်လဲ။ကောက်ပါလား။ဟမ်။စိတ်ဝမ်းသာပါလေ။ကျွန်တော်ဆောက်တို့ကျွန်တော်ပေါ့ဦးရဲ့ဒီလိုရိုးစစ်တွေကတ်ခဲရနာရလည်းပဲဒါဆွေပူပါရှိကြောင်းပဲအဲ့ဒါဖြစ်တော့ဒီကဆွေပူပါလို့ရှိရင်ဒီမဲရိုးလို့ခေါ်မှာအဲ့ဒီအရာခါချောက်တယ်ဘယ်မှာလဲသူရိုးရီကဆွေမိတယ်ညညမပြပူတော်ကိုပူတော်ကြီးလက်တော်ဒီကျွန်တော်ပုံမှာဒေးပြီးရာသခင်ကသူ့ကိုလက်ကသူ့ပုံမှာလေးသူ့ကဘယ်လိုများပြီးလူကဟိုစားစိတ်မွှေလာတယ်ဟိုသူကသူ့ပေါ်မှာပြီးနေတာအဲ့လိုဖြစ်နေတယ်ကျွန်တော်ရေချွေးဒီလည်းမြေကာလာနဲ့ဆွေးကြောက်ချင်းလို့ပြောကြတယ်အကဲလို့ဖြစ်ကြတယ်ဟောက်တွေ့ဒီနေ့တာမှာဟောက်တွေ့တဲ့အရာတခုကတော့မှဒီမဒီနဲ့ဒါတော့ကျွန်တော်တို့ဘွားတဲ့တာကိုခရင်ဖြစ်လာတာကြီးကြီးရယ်ဒါတော့ခရင်ဖြစ်လာတာဒီပေါ်မနေတော့ဘူးတရားသခင်ထံတော်ဘူးလူရွေးဝိညာဉ်ပဲတော့ပို့ဆောင်တယ်ပြီးတယ်ဒီဘလုံးမတင်းနေလဲဆိုလို့ရှိရင်စိတ်ကကြားတယ်။ဒါကဘာလို့ကြားဆိုလို့ရှိရင်ပဲအတီးမတီးလို့ဒီမတီးလို့စိတ်ကကြားတယ်။အဲအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်ဇာဝိမင်းကြီးကမြတ်သားမြတ်ကိုပြမချင်းပြမမုံချမ်းမဆောင်ပါဘူးကာလဘုံနဲ့စိတ်ကကြားရောတော့ကျွန်တော်ပြတာဖြစ်ရတာကျွန်တော်ဘာတဲ့တာမှာဘာလို့စိတ်ကကြားမျက်နှာပြရတယ်။အဲအားခံချောက်တယ်။ချောက်တွေ့တယ်တော့ဒါကိုခါတော့ကြီးလိုက်ပါဆိုလို့ရှိရင်တော့ဟိုတော့စူးစူးပြပြဟောနော်။ဘာညာလည်းပဲချော့တွေ့နေတယ်။အင်းအားနဲ့မရှိဘူး၊ခေါ်အားနဲ့မရှိဘူး။သူများကလည်းပဲချော့တွေ့နေတဲ့တိပိနေပြန်တာသူများကလည်းတော့ခေါ်အားပြနေမှာ။တော့ဒါ driving တော့ drive လာ။ဒါနဲ့မလေးကတော့အပြစ်ကြောင့်ဖြစ်ပေါ်လာတော့စိတ်ဓာတ်ချက်ချင်းမှတွမြောက်ရံညီလာမှာဘုရားတောင်းပါခြင်းနဲ့ဘုရားသခင်ကုလုံးခြင်းကိုရှာဖွေခြင်းပဲဖြစ်တယ်။အဲတော့အပြစ်ကြောင့်စိတ်ဓာတ်ကြခြင်းဆိုလို့ရှိရင်တော့နိလန်းကတော့ဘုရားတောင်းမှခြင်းနဲ့ဘုရားသခင်ဖွင့်လို့ခြင်းကိုရှာဖွေခြင်းဖြစ်ပါတယ်။ဆာလ35ဟာကြီးရပါ့
ဘုရားဆန္ဒတော်တဲ့ပါပဲငါမလုံးကြီးရဲ့အကြောင်းဆောရဆရာအဖို့ပြကြမှာမည်ဟုပြောဆိုတော့ကိုတော်ဒီစလုံးပြန်လာခြင်းဖြစ်ကိုဖြစ်တော်မူသည်ဒီကျမ်းဉာဏ်နဲ့စင်တူတဲ့ကျမ်းဉာဏ်ကတော့ကျွန်တော်တို့ဆက်လက်ခဏခဏပြောမယ်ဒီခုဒီရတိခုဒီရောပထမဆုံးအခိုင်အကျင့်ကကိုမှာကိုအပြစ်တုပ်ကိုဖောက်ပြဆောင်ပါလေကျွန်တော်တို့ရှင်များကိုတို့ရေသူရှိအပြစ်နဲ့ကဲပြုတ်ခေါ်ပြတောင်းပါတော့ကျွန်တော်တော့တော့ရွာလူတွေကတော့ကိုတော့အသိတော်တွေလေအသိတော်ရှင်းမှလာတောင်းပါရတယ်တွန်းကပထမတစ်ခါတော့ဟိုလေကအောင်ပါတောင်းပါတော့ခါလေကအထင်မှားနောက်တစ်ခါကျဟိုရှင်းပါတွန်းကတောင်းရမတောင်းသူကလည်းပါတော့ရတာအဲ့တော့ခင်မလို့ဘူးအဲ့လိုသူအစိမ်းဘာလာကတော့တာမရှိဘူးလားမရှိတော့ဘူးနော်ဒီနေ့တော့ဆက်နောက်တင်းတော့ပြောင်းပါပဲဟုတ်တော့ပြောင်းပါပဲနောက်တင်းတော့သာပါဝင်တော့ကျွန်တော်အဖေပြန်တော့တယ်အဲ့လိုလုပ်တယ်အခုတော့မလုပ်တော့ပါဘူးခုတော့တော့တော့တယ်ပြင်မလာလူတွေအတင်းတော့ပေါင်းသူများနေတော့လို့ပြောလိုက်ဒီကောက်အောင်မှတခါတောင်းပါနောက်ထိတ်မှတခါနောက်တော့ရှိအောင်အဲ့တော့ပြောသေးတာဟောတာပါတယ်တင်းတော့ပြန်လိုက်ခါဘုရားအဖြစ်ကဘယ်လိုရှိကျွန်တော်တိလာတော့အဖြစ်ကတော့ open sin နော် secret sin open sin ကတော့သူရမ်းတည်တယ်အတင်းတော်လည်းတည်တယ်အတင်းတော်လည်းတည်လို့ပဲဟောတော့တော့အပြင် excommunicate လို့ရတော့ညာနာလက်ခံပါလေတင်းတော်ကအဲတော့ open sin ဆိုတာသူလည်းတည်တယ်ကိုယ်ဆုစားရဲ့ကြီးကို community တည်တယ်အတော်တော့ဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လေလေဟုတ်ကဲ့ကျေးဇူးတော်များနော်ဟုတ်ကဲ့ပါ Thank you ကောင်းပါပြီနောက်တစ်ခုက secret sin ကြတော့ပြုတ်ဝဲတဲ့အဖြစ်စိတ်ထားမှာပဲပြင်ပါတယ်နော်လုံးမိတယ်ပြုတ်မိတယ်လူတွေမသိဘူးဗျအတင်းတော်လည်းမသိဘူးပေါ့အဲ့ဒီလိုအပြင်းညွှန်းကြတော့အတင်းတော်ရှင်းမှလားတောင်းပါလို့ရှင်းပြဿနာတက်မှာနော်ဘူးမသိဘူးဟုတ်တယ်ဗျအဲ့ဒါဆရာတော်ဘာကလဲအဲ့တော့တော့တော့ပြီးတော့လုံးကြိုက်ဆမ်းမခေါ်တော့ဗျာနော်။နောက်တရားဖို့ပြုံချပန်းမပေါ်တဲ့ကောင်။အဲ့မှာလူသမီးတယောက်ကထပြီးတော့သူ့ပြုံချတောင်းပါလား။သူတောင်းပါဆိုလို့ရှိရင်ကျမဟာတင်းတော့ရင်းနဲ့ကျမမှားခဲ့ပါလေ။အတင်းတော့ရင်းမင်းမလည်းမကြည့်မနှောက်ကြည့်။ကိုလို့ကိုပဲပြပြဖြစ်ပေါ်တယ်။ဟိုအဲ့ဒါလို secret sin ကြတာဒီလိုဒါကကြောင်းချပ်လိုက်ပါလို့ဟာအဲ့လိုဖြစ်တယ်နော်တင်းတော်ကြီးနဲ့မှားရတယ်တင်းဦးဆရာနဲ့မှားရတာ secret sin နဲ့ရရှိတာပါနော်ဒါလေးအဲ့တော့မြင်ကြတော့ကျွန်တော်ရှင်းတယ်ဘုရားပြန်နဲ့ဆင်းတယ်တော့ဆိုပြီးဟိုကပြန်နဲ့ပဲတောင်းပါလားအားမရဘူးဆိုလို့ရှိရင်ကိုယ်ယုံယုံစိတ်ချရတဲ့ပုဂ္ဂိုလ်ကတောင်းပါဘူးကျွန်တော်တကယ်ကြီးတယောက်ကိုကြောက်ပြောလို့အဲ့လိုကဘယ်လိုလဲဆိုတော့မှမပြောကျွန်တော်ကတော့ counseling ပေါ့နော်ဒီဦးရင်လာကိုတောင်းပါဆရာတော်ပြောပြီးအမှုတော်ဆောင်ပဲတာသာကြောင့်မတင်ဆရာပြောတယ်။သူပြည်ကပါလဲဆိုလို့ရှိရင် homosexual အဲ့ဒါသူပြည်မှမိတယ်ယောက်ျားအချင်းမျိုး။ယောက်ျားကကျွန်တော်ခွင့်လွန်နိုင်ပါမလား။ဆောင်ပြီ။ဒါဘူးမှမပြောပါနဲ့။သူကပြောတော့မတော်နဲ့။အဲ့ဒါကတော့မပြောဘူးလေပြောမှစပြောချင်တာတော့ပေါ့။သူကကျွန်တော်စွတောင်းပြီးတော့သူရှင်းတယ်။ဘာမှမလုပ်လို့ရဆရာတော့ကျွန်တော်မလုပ်တော့ဘူး။ယောက်ျားကသူပြန်သုံးတာပဲ။ကျွန်တော်တို့ကသူဦးချင်းပြမတဲ့ secret sin ကြောက်တာဗျာဒီ sin အဲ့တော့မြေတောင်းပါကိုချခြင်းမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဘယ်တော့မှဘယ်ပေါ့မလဲစိတ်အပြတ်တက်လို့မရှိဘူးစိတ်ကကြာတယ်အဲ့ဒီချက်ပေါ့မစတော်ဝင်မင်းကြီးကတော့တပ္ပကျွန်တော်အပြစ်ကိုရှေ့တော်နဲ့ဝန်ချပါတယ်စာဒီဒါဝင်မင်းကြီးလည်းပဲသူ open sin သူပြမခဲ့ဦးတယ်နော် secret sin နဲ့သူလို့တာတော့အဲ့ကျွန်တော်တို့ secret မှာလို့တဲ့ဟာကခစ်တော်ကပြောလဲမင်းတို့ဟိုအခန်းထဲမှာကလည်းဘယ်သူမှမကြားတဲ့နေရာမှာပြောတဲ့ဟာကဘုခေါင်းဘုမကြင်ညာလိမ့်မယ်တော်ဝင်မင်းကြီးပြုခဲ့တဲ့ secret sin ကတော့တတိုင်းတော့တနိုင်ငါဘယ်သူကပါလို့ကြည့်ရတာအဲ့လိုဒါလည်းရှိပါဆိုရရဲ့ဘယ်လိုဖြစ်ဖြစ်ဒါတော့ကိုပြည့်ကိုပေါ်ပြန်တောင်းပါလို့ကြောက်ပါဘူးအဲ့ဒါပြည့်ချက်ကိုထားပါငါတို့ပြုသောအရာကိုထားတော့ဘုရားအား
ပေါ်ပြတောင်းပါမျိုးပြောတော့ကကုတော်ဒီဦးချက်ကိုပြန်မှပြန်ပြဖို့ကုတော်ဒါကြောင့်ဆရာဒီဒါဝိမင်းယူဖျားတကယ်ပြည့်တယ် A man after God's own heart ဘုရားတကယ်အမတန်နှစ်တဲ့တော့ပုဂ္ဂိုလ်ချက်ဖြစ်ဘုရားတကယ်ချစ်တဲ့ပုဂ္ဂိုလ်ထဲမှာဒီပုဂ္ဂိုလ်ပါနော်ဒါတော့ဒါရေလာလည်းဘုရားတကယ်ညာချစ်တယ်ကျွန်တော်တို့လည်းဘုရားသခင်ချစ်ပါတယ်ကျွန်တော်အားလုံးဘုရားသခင်ချစ်ပါတယ်တန်နပြေရချစ်ခဲ့ပါတယ်ကဲအဲ့တော့ဆာလာ32ဒီကနေ့နှစ်ပြီးတော့ဆာလာ17ခန်းငယ်37ပေါ့ခုနကဖတ်ပြီးပြီဆိုတော့17ဖတ်ရဆာလာ37အမရမြန်နဲ့ဝမ်းမြောက်ရှင်လာကြတယ်။ဘောရောင်းတော့ဒီရှင်ဆူကြတော့ဟုတ်ပြီ။တချို့ဆုံနိုင်တဲ့လူတယောက်ကဘယ်လိုမျိုးဖြစ်နေပြီ။မွတ်စလင်ဘာသာမှာတချင်းဆိုတာဖြစ်နေတယ်။ဟုတ်ပြီ။ဟုတ်ပါတယ်နော်။ရှင်တချင်းမဆိုတဲ့လူတယောက်စိတ်ကကြမ်းတမ်းလာတယ်။ဘာလို့ဖြစ်လဲ။တတ်ချင်းနဲ့ဖြတ်ချင်းနဲ့ပေါက်ဖွေးနေတယ်။တော့ခင်ရရတချင်းဆိုတချင်းနဲ့ပဲကျွန်တော်တို့ကစိတ်ငြိမ့်ရတင်လာတော့ဝမ်းမြောက်တော့သူပဲတချင်းဆိုနေတာဝမ်းမြောက်ဆိုတချင်းဆိုနေတာအဲတော့ဒါအပြည့်ကိုချတောင်းပါလို့ဆိုလို့ရှိရင်ဝမ်းမြောက်ချင်းပြန်လာမယ်ဖြောက်ပါတော့သူစိတ်ဓာတ်ကြခြင်းရဲ့အရင်းအမြစ်ကပြောမလို့ရင်ဒီကျွန်တော်ပြလာခဲ့တဲ့အချက်သုံးချက်ကဒီမှာတော့ပြည့်ရောက်ဖြစ်ပါတယ်ကဲနံပါတ်5ကတော့သင်စိတ်ဓာတ်ကြဆင်းတော့ခါနော်တရားသခင်၌မျှော်လင့်ခြင်းရှိပါစိတ်ဓာတ်ကြတယ်ဒါပေမဲ့တရားသခင်ရှိပါတယ်သူကျွန်တော်တွေကဆာလံ52:56ပါတယ်ဘုရားဝိညာဉ်ရှင်ရဲ့ဆံမြေနာသင်္ခါရရှင်ရှောင်းမြေမူရှိတယ်ဘုရားရှင်ကိုမျှော်လင့်နေတော့ငါ့ကိုကယ်တင်တော်မူသောရှင်ငါ့ကိုဝေတော်ပြားခြင်းကြီးစွာကိုငါရှိမှဆောတာပြရနေတယ်ကျွန်တော်စိတ်ဝိညာဉ်ဒီကျွန်တော်ရှင်မှာညှို့ငယ်နေရှိပါ၏သံဃာယောနာမြေကံယေယောတောင်းတူမိစ္ရာတော်ပေါ်မှာကုလို့ကျောင်းတော်မှာပါတယ်။အဲ့တော့ညှော်လင့်ချင်းပေါ့ကော။ညှော်လင့်ချင်းညှော်လင့်ချင်းမရှိဘူးဆိုလို့ရှိရင်ကျွန်တော်တက်တာကဘာမှတိတ်မရှိတော့ဘူး။ညာတဲ့ညှော်လင့်ချင်းမရှိဘူး။ကျွန်တော်ဖောက်ဘူးလေမြတ်တမျိုးရှိတယ်အမေရိကန်နိုင်ငံမှာ။အဲ့ဒီမြို့လေးကညှော်လို့ပါပါပဲ။လူတွေကဝမ်းသာအဲဒီလိုမှပန်းချန်လို့ပေါ်လို့လာနေကောင်းမှုအိမ်ထဲသမာရှင်ရှင်လေးပေါ့တနေ့ကျတော့ဗာတရင်ကြားလဲဆိုတော့ဒီမြို့ကိုဖြတ်ပြီးတော့ဟိုလင်းမြန်လမ်း runway ပေါ့နော်လုံးမယ်ဒီမြို့ကိုဖြတ်တော့မယ်ဆိုတော့ကကြတော့တန်းလူကြီးဓာတ်ရည်အဲဒီမြို့သားတွေကစိတ်ဓာတ်ကြတယ်ဒီမြို့ကိုပါမှတပြည့်စင်တော့ဘူးလည်းပဲညောင်းနေချင်းကုန်သွားပြီအဲဒီကမှကြောင်းရတော့မယ်အဲ့ဒီမျိုးသူများဖြည့်ဆည်းလို့လာတဲ့အခါမှာမျိုးကဖြည့်ဆည်းပြီးသားဖြစ်ဟိုစိတ်ဓာတ်ကြရတာပေါ့စိတ်ဓာတ်ကြမျောလင်းခြင်းမရှိတဲ့အရာကတော့လောကမှာဘုသက်ရှင်ကြမျောလင်းခြင်းကိုပေါ်လာလို့ဆိုတော့ပါပြီကျွန်တော်တို့မျောလင်းခြင်းကဘုရားတက္ကစီမှာရှိပါဒီမျိုးသာသနာကိုကျွန်တော်တို့ဟို1983နဲ့တော့စလို့ရတယ်အဲ့ဒါမှာကလေးကိုစလို့တောင်းထားတော့89ကျတော့ကျွန်တော်တို့ရှာတဲနေကိုပို့လိုက်တယ်ထပ်ပြီးတော့တပင်ရောမြအဖကံကိုလိုက်ဆက်ပြင်းဆရာမလေးကိုလိုက်ခြေကကြဆရာအများကြီးပဲအဲ့မှာလည်းပဲဟိုတိုင်းပြည်ရခိုင်တွေရဲ့ဘုရားဘာသာတွေရဲ့တိုက်ခိုက်မှုတွေနောက်ပြီးတော့မျိုးမျိုးသောကုန်ကြစီတွေရှိတယ်ကလေးတွေလည်းကျွန်တော်တို့ပသိန်းဘောခေါ်လာတယ်ကြောင်းထားပြီးတယ်သူကလေးတွေမပြောဘူးပမာသနာနားမလည်ဘူးရခိုင်ကဝန်းနာတယ်ပြန်သွားရတယ်ဟိုခက်ခဲတယ်အများကြီးပဲစိတ်ဓာတ်ကြရတယ်ပသိန်းရောမြအဖကစိတ်ဓာတ်ကြပြီးတော့တော်ပြီဒီလုံလုံးရဆိုင်အောင်ကျွန်တော်အဲ့တော့အကောင်းဆုံးပြောပြတော့ကျွန်တော်အတူတူပြင်ကျွန်တော်တို့ရဲ့ကမှာကျွန်တော်စိတ်ကကြားတယ်ကျွန်တော်လည်းဒီလုံကောင်းကိုကျွန်တော်စပြီးပြီဘုရားသခင်ကျွန်တော်ဘယ်လိုဆက်လုပ်ရမလဲဘုရားသခင်ကျွန်တော်ပြောင်းလဲပါတယ်ဘုရားရှင်ကျွန်တော်တို့နိုင်ငံတကာသွားပြီးတော့နော်ဒီလိုတော့သွားပြီးတော့ပေါ်ပြောမှုခိုင်းတယ်ကျွန်တော်ကလုပ်တယ်ဘာလို့ဒီလိုဖြစ်ရတယ်ဘုရားသခင်ကျုပ်ဆရာကဘာပြောလဲဒီမျိုးဆိုတာကတချင်လို့ကျွန်တော်မျိုးတာပဲအနာမဲဘာမျိုးဖြစ်တော့လူလည်းခဏခဏကုန်တော့ဘုရားကျောင်းထဲဆောက်ပြရတယ်တော့မျိုးမျိုးကုန်ကြစီရအများကြီးပဲအဲ့ဒါမျိုးရမျိုးမျိုးပတ်စာကျောင်းတောင်းတောင်းနောက်ဖက်ကျတော့ကျွန်တော်စိတ်ဓာတ်ကြာစနေသေးနေတော့ရှင်းမှုတွေစီစီဝစီတော့ခေါ်ရင်ချက်ချက်ခရစ်တီးရဲ့အပြန်ဆိုင်မှုတွေစိတ်ဓာတ်ကြာကျွန်တော်စိတ်ဓာတ်ကြာလို့လောမြေပြားတဲ့
ကျွန်တော်တည်းနေနေစိတ်ဓာတ်ကြပြန်လာဦးရတယ်ကျွန်တော်ဖင်တောင်းတယ်ကျွန်တော်လည်းပဲစတောင်းတော့သူ့တယ်လီဖုန်းနံပါတ်ကိုပြောတယ်ကျောင်းဘာကျွန်တော်ဦးရတော့ကျွန်တော်ပြောသူလိုပဲမပြန်လာသေးနဲ့ကွာမင်းပြီးရောက်လာမကြသေးဘူးကျွန်တော်စတောင်းမယ်ဆောက်ရှောင်းစတောင်းမယ်သူခေါင်းဖြတ်တော့မယ်မှာလူစုရသူ့လက်ရှာတယ်အဲ့မှာကျွန်တော်လည်းအတင်းတော့ကျွန်တော်ကျင်ရတယ်စတောင်းကြရအောင်ဆောက်ရှောင်းအော်ဝေးရတယ်အဲ့ဒီမှာလေအဆူရစစ်တပ်ကအဲ့နေတမီနေမီခွဲခွင်းပါတော့ဝင်တော့ဒီဇူးလိုရှင်းပလိုက်ဟာတော့ဆရာလည်းနေအခုတည်းရှိတယ်အခုလည်းပဲမြို့သားသမားကဆိုလို့ရှိရင်ဒီလိုရှိရင်နေအင်းတော်များတစ်ခွဲ့ဖြစ်ပါပြီ association ပေါ့နော်တော့ဒီလူ၄တော့ကံမနေရှိတယ်တင်းတော်အဖြစ်ဆက်ကတော့ပါဖြစ်လာတော့နာပြုမဲ့ဆက်ကားမှုဒီရဆက်ကားမှုပဲတော့ဝင်နေတယ်တော့စိတ်ကကြကြမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးရဆက်သွားပြီပြရတဲ့ကမျောလင့်တယ်ပြရတဲ့ကကျွန်တော်တို့မျိုးစစ်ကျဲခိုင်းတယ်။တွားပြီးတော့စိုက်ပြိုးခိုင်းတယ်ရေလောင်းတဲ့လူရှိတယ်။ကြီးထွားလာတာကျွန်တော်တို့ပဲမတတ်နိုင်ဘူး။ပြရတဲ့ကလုံပြရတဲ့ကလုံပါ။ပြရတဲ့ကမျောကိုစုတော့နေတဲ့ကမှာဖြစ်ပေါ်လာ။အဲတော့စိတ်ဓာတ်ကြခြင်းကိုအဲယောဂါကိုကုသနိုင်လို့ရတယ်။ပြရတဲ့ကခံတော့မှာပဲတော်နေချင်းရှိပါလား။ဘုရားဝိညာဉ်ပဲကြောင့်တွန်းနေရတယ်ဘယ်ကြီးမတက်ဖြစ်နေရတယ်ငါဝင်နေဘယ်ကြောင့်ဖြစ်နေလို့ရှိတယ်ဘုရားတခင်ညောင်းနေတယ်ဒီတော့ဟာဘုရားတခင်အသက်ရှင်တယ်ဘုရားတခင်တခြားဘုရားတခင်ကျွန်တော်စမ်းကြည့်တယ်စိတ်ဓာတ်ကြမလားဒီလုံငန်းရောထားခဲ့မလားဇွဲဘလို့ရှိတယ်တကယ်လို့လုပ်ချင်တယ်လားတို့ကတလေတရေပဲဆူတောင်းမရတာတော့ကြောင့်စိတ်ဓာတ်ကြရတလားဆူတောင်းစိတ်ဓာတ်ကြရတယ်ကျွန်တော်လူတယောက်ခရစ်တော်ထားကျွန်တော်ပို့ဆောင်ခဲ့ဦးရဲ့အဲ့တိုင်းပါလေနာမည်ဖလာကိုကတော့မှအဲဖလာကိုဆိုရမိသားစုကကျွန်တော်ဆူတောင်းပြီးတယ်ကျွန်တော်ကိုယ်တိုင်အဲ့ဒီရောရောက်တော့ဖြစ်တော့ကျောင်းပြလေးလေးလာလက်နေရှိပြီတခြားအင်တော်စုကြောင်းနေတယ်ကျောင်းမကြောင်းနေဘူးရန်ကုန်ရဲ့မင်းငွေပဲအဲ့ရွာလေးရတယ်ကျွဲကောင်းရင်းဆိုရွာလေးတော့တကယ်ကျွန်တော်ကြောက်ရခင်ဒီလိုကျွန်တော်ဖြစ်တော့ရှိချင်းပြတယ်လည်းကျွန်တော်ပေါ်ပြပြီးတယ်သာသမီတွေကကြောင်းထားပြီးကျွန်တော်ကိုယ်တိုင်လည်းအဲ့ရွာရောက်တယ်ဟောတော့မင်းဦးလေးဟောတယ်ဘာလို့မကြောင်းနေလဲရင်းနေကြတော့ကျွန်တော်လက်မြောက်ဘောရီကျားတိကျားတိကျွန်တော်ဆက်လို့ပြောကျွန်တော်လက်မြောက်တဲ့ကောင်ကဘုရားတိအစလုံးလို့ခဲ့သူမိမကလည်းငါယူစူးပြီးတော့ပို့ဒီမှာပြီးပါတဲလာပြီးတော့အဲ့ဒါကျွန်တော်ရောက်သွားခြင်းဖြစ်ပြန်ကြရပဲပေါ်တော့ကားစီးနဲ့ဆေးရုပ်ပူပြီးရောင်းတော့မှသူလည်းများတစ်ခေါက်ရောင်းရောက်ဘူးအဲ့ဒီကျွန်တော်မိသားစုကဖလာကွယ်မိမတော့အောင်စီကဘုဒ္ဓစ်ဖလာကွယ်ရခင်းလာစားဘူးဘုံကလည်းရောက်ဆရာဦးနဲ့ဘာပြောဆိုတော့နိုင်ဝဲပဲစောတယ်ကျွန်တော်တို့ရှိတဲ့ဒီပြရတကားကတက်ချွန်လာရောက်မှဖိတ်ဆူတော့ပါအောင်။အော်ဒီလိုပါ။အဲ့ဒါစတော့ဘာဘကူရမိသားစုနေချင်းမင်းလာခံရတယ်။တော့ရောင်းဝန်းတာပဲမိသားစုတခုလုံးပြတော့ပြောင်းယူဒီလက်ခံပါတော့။မတ်ဒီဝါကျွန်တော်တော့ဖယ်ပြရတယ်သူကိုပဲအားဖြင့်။သူမဖယ်ရဘူးသူကဖယ်ပြရတယ်။ဆက်တော့ကျွန်တော်ဇွဲရှိရှိတနေ့လည်းမရနေ့လည်းမရတော့နေပါပဲ။နော်လင်းလင်းကြောမှပြတဲ့အစားတော့လုပ်ပါလေ။ဒါဒါစိတ်ဓာတ်ကြခြင်းရှိပါတယ်ကြားတကယ်တော့လေပါတော့နံပါတ်6ချက်ကတော့ကြံတန်းစိုးဝါသောအခြေအနေများကိုကျွန်တော်တွေ့ကြုံနိုင်ပါသည်သို့သောနည်းနည်းသောစိတ်ဓာတ်ကြခြင်းကိုရှောင်ရှားနိုင်ပါသည်ခါလီတွေ့ကြုံရတဲ့အခြေအနေကတော့ကြံတန်းပါစိုးဝါပါသည်သို့သောညာလည်းပဲနည်းနည်းသောစိတ်ဓာတ်ကြခြင်းကိုရှောင်ရှားနိုင်ပါသည်ပေါ်ရင်ဒုတိယစာပေါင်းခန်းကြီး၄ငွေ၈ခုခါကြောက်နှစ်ကောပါနှစ်ကောလေးရှိခုဟာကြောင့်အာရုံတို့ဒီနေတော့နောက်ဆက်ရှင်ကိုခံရတော့လေအစိုးနေခြင်းတို့မရောမကြံစည်နိုင်အောင်ရှိတော့လေစိတ်မပြေနေခြင်းကိုခံရတော့လေစိုးရင်းရှိအောက်တို့မဲခြင်းကိုခံရတော့လဲဆုံးရတို့မြောက်ဒါတော့ကျွန်တော်တို့ကဘုရားသခင်သာသမီဖြစ်ပါလူရိုးရိုးမဟုတ်ပါဘုရားသခင်အတွေ့တော်နဲ့ဝယ်ယူထားတယ်ကျွန်တော်တို့ကလည်းပဲအမြဲတည်းကြီးရှုဆောင်ပါတယ်ကျွန်တော်စပြေပဲနဲ့ချောင်းရှိတယ်ဆိုတာဘုရားသခင်သိတယ်ဒါကြောင့်တို့နည်းနည်းတော့ deep depression ပေါ့ deep depression အဲ့ဒါမှမရောက်နိုင်ဘူးရတယ်ဒါဆောင်းချနိုင်ပါတယ်အဲ့ဒီအမျိုးမျိုးသောဆက်ချင်းခံရတော့လည်းပြုံးနေလို့ရှိတော့ဒါရှိတမန်တော်ကြီးရတာပေါ့ရှင်ပေါ်နေတာပေါ့တကယ်အများကြီးရှင်ပေါ်လို့ဆိုလို့ရှိရင်တော့လေပြက်တယ်တင်းမောပြက်တယ်
ခုလည်းရိုက်တာဘယ်ခါလည်းမသိဘူးနော်39ကျက်ရိုက်တာနှစ်ခါရိုက်တယ်သူကြောက်ခဲနဲ့ပြည့်တယ်စံကမကောက်တော့ပါသူကစားစားမရှိဘူးစားချင်းနေတယ်ဘယ်လိုပဲဒုက္ခရရတော့ရှင်ဘောလို့စိတ်အောင်ကြားပြီကျွန်တော်မြန်မာနိုင်ငံကိုဒီတော့နှစ်ချင်းပြေးမှုဆိုင်တစ်ပါးရောက်လာတယ်ကိုရီးယားနိုင်ငံကသူကလည်းအေးပြီးအားတော့ကဘာရကဘာလုံးရဲ့သူဥက္ကဋ္ဌလည်းဖြစ်တယ်EWB လို့ခေါ်တဲ့ Baptist World Alliance သူမင်းမျိုးမှာတရားလာပေါ်တယ်ကျွန်တော်သူ့ဘာသာပြန်ပြရတယ်သူကသူပြည့်ကျွန်းတဲ့ခုကပါလဲဆိုလို့ရှိရင်ကံရတဲ့အသင်းတော်ကထထောင်ပေါင်းမှကြည့်ရှိသူမင်းမကြတော့ဆရာတော်ပေါ်ဆရာတော်ကတင်းလေးတွေကဘုရားကြောင့်ဖြစ်သူမင်းကြတော့မကျေနပ်တဲ့လူတွေကအဲ့ဒီခလေးတွေနေတဲ့ဘုရားဆုံးတော်ကိုအဆောင်ပြီးရှုပြီးရှုတော့ကြတော့ခလေး23ယောက်ဒီတော့6ယောက်ပြီးသွားတယ်။အဲ23ယောက်တော့တိုင်းတိုင်းချက်နေတယ်ပေါ့။စီးရုံပို့ရတော့ဒါလည်း6ယောက်ပြီးသွားတယ်။အဲ့ကောင်ကသူ့ဘုသမီးလည်းဖမ်းသွားတယ်။အဲ့ဒီဘုသူအကြောင်းလည်းပဲဖိတ်လိုက်တယ်။သူ့အတင်းတော်ရတဲ့လူတွေမရှိဟုတ်ဘူး။ဆရာကြောင့်ဖိတ်လိုက်တယ်။အဲ့ဆရာကြီးကအရင်သူမင်းမလေးချက်ထောင်ထဲမှာရောက်တယ်။သူကလည်းစိတ်ကကြားတော့ဘာလို့ပြတဲ့သူကလဲ။ဒီဘုသူတို့ကိုင်မလို့ဆရာကတော့တဝန်နဲ့ဟိုးစတောင်းနဲ့တောင်းတက်သွားတယ်။မတော်သတောင်းသာရှောင်းရတဲ့ကျွန်မကျွန်လေးမစူတောင်းနေအဲ့လိုပြုတဲ့ကမှာသူတက်တက်ခါတယ်ရတဲ့ကအော်ဝေရပဲဘယ်လိုပြန်လို့ပြလဲဆိုရင်သူလူကြီးလည်းပဲထောင်းနေပြန်လို့ပါလေအခုအတင်းတော့ပြန်တော့စီးရုံလုပ်ခဲ့တဲ့ချာမှာသူ9000ကသူကျွန်တော်ပြန်တယ်တော့ပေါင်းမလာကြတော့ဒေးဗစ်ဟန်ဆိုတာသူကြောင်းကိုတက်တက်ခါပါတယ်အဲကျွန်တော်တို့ကမြေကူးသောနောက်ဆက်ချင်းတော့ခံရမှာပဲသောတာမတက်ခံရတာ။သို့ညာလည်းအကျိုးနည်းချင်းတော့မရောက်ပါဘူး။မကြာစီနိုင်အောင်ရှိတော့လေစိတ်မပြည့်ဘူး။စိတ်ပြည့်တဲ့ယောဂါကတော့ကျွန်တော်ဆိုလို့ရှိရင်စိတ်ပြည့်လွယ်တဲ့လူကဘုရားမတွေ့လူတော်ကမသုံးနိုင်ဘူးနော်။စိတ်ပြည့်လွယ်တာ။ဒါကြောင့် Winston Churchill ကပြောတော့သူတန်းသူပြည်သားများသူအားပေးရ။အဲတော့ Hitler ကအင်္ဂလန်နိုင်ငံနိုင်တော့မယ်။ဝစ်စတချာချာသူတန်းပြီးပြလာပြီလို့အပြည့်ဆို never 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 give up ဘယ်တော့ခါမြစီတာမကြကြကျွန်တော်တို့ပညာတော်ဆယ်ပါးထဲမှာပထမပညာချက်နဲ့ဒုတိယပညာချက်ဘယ်လိုပြောလဲနာမတကနာမတပါဘုရားနေကြောဖြတ်ဖို့လုပ်တာဆိုတော့အဲ့ဒီဟာကိုကျွန်တော်ဖတ်တဲ့အခါမှာလေကျွန်တော်တို့ရောယုတ်သူဆင်းပြရကျွန်တော်နေတယ်ဆင်းပြနေပါကျွန်တော်ဒါပေမဲ့တရားတစ်ခေတ္တတော့ဘုရားတစ်ခေတ္တထက်ကျွန်တော်တို့စိတ်ဆွဲလာတော့ရတယ်အချိန်ပြီးတော့ရတယ်ပတ်စာပုံတော့ကုန်လေရတယ်ဒါကြကျွန်တော်မရတယ်နော်မော်တော်ကားလာတော့လေကိုယ့်ရဲ့အင်အားပြီးသားစုဆရာလာအာဗရာဟံလည်းပဲပြောပါသလိုရှင်ခုနဆရာပြောအာဗရာဟံအဲ့ဆက်ရလာတဲ့ခါကျတော့သူတောင်းသူဆွဆွဆွလာတယ်ကွာ။နော်ဘုရားသခင်သူမိမိမှမသိဘူးနော်။အာသူတောင်းသူရတော့သူတောင်းသူဆွဆွလာတယ်။သူတောင်းတဲ့သူပြန်ပြီးသွားတယ်။ဘုရားသခင်ပြတောင်းလာတယ်။ဒါပေဘုရားသခင်ထက်ကျွန်တော်တို့ဆွဆွလာတော့ရတယ်။ဘုရားသခင်ထက်ကျွန်တော်တို့ကပူဥစားပေးနေရတယ်။ပူတော့ပိုက်ဆံကုန်ခန့်တယ်။ဆွဆွလာတဲ့ပိုက်ဆံအချိန်ပေါ်တော့ပြီးတော့ကျွန်တော်ဘုရားပဲရတာ။အဲ့တော့ချက်ကျွန်တော်ဘုရားသခင်တဲ့ကိုယ့်ရဲ့ဒုက္ခဝေဒနာခက်ခဲလို့ကိုယ်ဥစားပြည့်တဲ့လူကြီးအတော်ကြီးတယောက်ဆိုလို့ရှိရင်သူကအေးကြီးပင်တော့ဒါပေမဲ့သူဒီပါးကလေအလုံးစုံရှိတယ်အားအေးကြီးပြားရောတော်တော်ပြားလာလို့ရှိရင်သူကပျော်တာပဲဒါပေမဲ့ဒါပေမဲ့ဒီမှာလုံးဝမပျောက်ဘူးအဲ့ဒီလုံးနေတယ်ဒါပဲကံလို့ဘုရားသခင်ဟိုပြစ်တင်တယ်သူကစိတ်မကျေနပ်တဲ့ဟာသူပြောတယ်ဆဲတယ်သူကကျွန်တော်တော့အတော်အတော်ကတရှိသောဝိညာဉ်နဲ့ပြုတ်ရတဲ့ပုဂ္ဂိုလ်ပြောတယ် speaking in charm ကသူလုပ်တယ်လေဒါပေမဲ့ဒီဟာယူသူမြင်းမြင်းဆစ်ဆွဲလာတဲ့သူမပြောဘူးအော်ရမင်းကတော့ခစ်တော်ကျောင်းတော်ရှောက်ပြောတော့မြင်းဝိညာဉ်နဲ့ပြုတ်သွားလို့ကျွန်တော်ပြောတယ်အတော်ကြီးကပုဂ္ဂိုလ်ဝိညာဉ်နဲ့ပြုတ်သွားသေးတယ်ဘောညောချင်းနဲ့ကျွန်တော်မတွေ့ဘူးသူစီပါလေသူဒါကြီးပဲဆစ်ဆွဲလာတယ်ဒီလုံးကြီးကသူ့တဲ့ဘုရားပြေသွားတယ်အရာရာမှာကျေးဇူးတော်ကိုမချီးမွမ်းနဲ့တော့လူပြောတာဆရာကြီးဗီဒီကင်ပြောတာလေအရာရာမှာကျေးဇူးတော်မချင်းမွားတဲ့ဒီလိုအပြစ်ကိုပြုပြီးဘာဖြစ်လဲဆိုလို့ရှိရင်အရာရာမှာဘုရားသခင်မယုံကြည်ဘူးသူပြောသိမှုလေဒီယောဂါလည်းရှိပါလိမ့်လေဆူတောင်းတယ်မပြောက်ဘူး
့လူလက်ရှိဆူတောင်းတာပဲဟိုတုံးရင်တုံးကသူ့ကိုခန္ဓာမှာရှိတဲ့ဆူဘုရားသခင်ပြေပြီးပါသူဆူတောင်းတာတုံးကသူဆူတောင်းတယ်ငါရဲ့ကျေးဇူးတော်မြင့်ပေါ်မှာလုံလောက်ငါရဲ့တကူကအားနည်းခြင်းမှာရှိဘုရားသခင်ကကျွန်တော်တို့ဒါပေးလာလို့ရင်ကျေးဇူးချင်မွားပါပဲနောက်ဆက်ပြီးခင်ပြောတာကျေးဇူးတော်ကိုအရာရာတော့မချင်မွားနိုင်ဘူးဖြစ်ရှိဘုရားသခင်မယုံကြည်ဘူးကျွန်တော်တို့ကစိတ်ဓာတ်ကြောက်ရမလို့ဘူး။ရက်ခတ်သိန်းကတရားသိခင်တဲ့မှာရှိတယ်ဒီမှာ။ဟုတ်။အမျိုးမျိုးသောနောက်ဆက်ခြင်းကိုခံရတော့လေ။သူ့နေခြင်းကိုမရောက်ပါဘူး။မကြစီနိုင်အောင်ရှိတော့လေ။ကြောင်းမရတော့စိတ်မပြည့်။ရင်းစဲခြင်းကိုခံရတော့လေ။ရှုံးခြင်းကိုမရှိဘူး။အောက်သို့လဲရွတ်ခံရတော့ညာလည်းပဲ။ဆုံးရတော့မရောက်ဘူး။အခွင့်အရစိတ်ဓာတ်။နောက်ဆုံးတစ်ချက်ကတော့ရှင်ပေါ်လူဖြတ်တန်းလာခဲ့သောအရာများကိုဆင်ခြင်ပါ။ဘုရားသခင်ကျေးဇူးတော်ဆောင်ထိမှုကြောင့်သူဒီစိတ်ဓာတ်ကြခြင်းရှိခဲ့ပါလားရှင်ပေါ်တူကတော့ကျွန်တော်ဟီးရိုးပေါ့ခင်ဗျာချမ်းပြရမယ်ဒီကုက္ကောကတော့သူ့ကိုတောက်ရှင်လို့မရဘူးဒီကုက္ကောကနှစ်ကော7 23 28ပါကြာအနောက်ဆုံးတစ်ချက်ရှင်ပေါ်တူဖြတ်သားမှာရတော့အရာကောင်းဆင်ခြင်ပါဘုရားသခင်ကျေးဇူးတော်ကြောင့်ဆောင်ထိမှုကြောင့်သူဒီစိတ်ဓာတ်ကြခြင်းရှိခဲ့ပါလားနှစ်ကော7ငယ်27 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 27
ုတ်ငါခံခဲ့ရတယ်။သုံးချိန်တော့အာစိတ်လုံးနဲ့လက်ကြည့်လို့လည်းပါတယ်။တစ်ချိန်ခဲနေစစ်ကြည့်လို့လည်းပါတယ်။ငါခံရတယ်။သုံးချိန်တော့တင်းမောတစ်ချိန်ကိုခံရပြီ။ဒီနေ့နဲ့ညပတ်လုံးပင်လယ်ထဲမှာနေရပြီ။အချင်းချင်းဒီကစားရီဖြစ်နေပြီ။ဒီဘုရားဘေးဘုရားတိုက်တော်ဘေးဘုရားရှင်ပြုတော်ဘေးတပါးမျိုးသားပြုတော်ဘေးညဉ့်ဝါနဲ့ရောက်တော်ဘေးတောနဲ့ရောက်တော်ဘေးသင်လေဘေးဤကိုပြောင်းဆောင်တော်သူတို့ပြုတော်ဘေးဤဘေးများကိုငါတွေ့ခဲ့ပြီ။ပင်သာမဆောင်ရဲ့ချင်းအချိန်များစွာမအိပ်ဘဲစောင့်နေခြင်းမွတ်တိတ်ခြင်းဤမှချင်းအချင်းချင်းအစာဆောင်ခြင်းသံဃာ့ခံရခြင်းဝိအစီကြီးစီခြင်းဤစီရဲ့ခြင်းအပေါ်မှာခံခဲ့ရသည်ထိုမှုမှတကားအတင်းတော်အပေါင်းတို့ကိုစိုးရိမ်သောစိတ်နှင့်ချီးကျူးပြုစု၍နေတိုင်းအစဉ်နောက်ချက်ခြင်းကိုငါခံရ၏ဒီမှာခရစ်တော်ယုံကြည်ရင်ချမ်းသာကြွယ်ဝမယ်အခက်ခဲတွေနဲ့ကင်းလို့မယ်နော်ယောဂဝိဒနာမရှိရဘူးမဟုတ်ဘူးတော့ prosperity gospel မဟုတ်ဘူးကျင်ပေါ်လူရဲ့ gospel ကတော့ဖြစ်တော်နောက်လိုက်ကိုလည်းဝါကနေကိုထားခေါ်ရကြမယ်ပြေပြောတော့ဒါကျွန်တော်တို့စစ်မှန်တဲ့ခရိယန်သူရဲ့တက်တာဒါပဲဒီကနေ့ကျွန်တော် prosperity gospel health wealth gospel နော်ကတော့လုံးကြီးပြည့်စုံလာကျမ်းမှာအဲကျမ်းမှာကျမ်းမှာသံသမယ်ဝင်တယ်လို့ဒါရည်နဲ့တည်ထားပါတော့နော်ကျမရှင်ပေါ်လူရဲ့နားစင်ရလို့ဟုတ်ဘူးယူဒီလိုဒီမှာကျင့်လုံးနဲ့ပတ်သက်ကျင့်မနဲ့ကျင့်ဒီမှာထောင်ရမှာလို့ပါလို့ဟောဒီလိုချစ်စစ်ဖြစ်တာလို့ပါလို့နိုင်ခရစ်တော်ကိုနောက်လိုက်ခြင်းဟာမိမိရဲ့ desire ပေါ့ပြည့်စုံတော့မဟုတ်ဘူးเนาะကို desire ကဖြတ်သိမ်းရမှာကိုဒီလည်းကိုငြင်းပယ်ရမှာခရစ်တော်နောက်လိုက်ခြင်းဟာတော့ချမ်းသာကြွားတော့မဟုတ်ဘူးချမ်းသာကြွားတဲ့လူကပြည့်စုံလာကြကျူးလွန်လာကြအဲကြောင့်ဒီကနေ့ကျွန်တော်တို့တူတည်တဲ့ဆရာတွေအများရှိတယ်အာသူတို့ယုံကြည်ချမ်းသာကြောလာမယောဂါပါညာဟိုဒါလည်းပြောရည်ရတာဟောကြရတယ်ဒီညမနေကဆိုတော့ဟောကြမှာဆက်လာချင်လာကြတာဟုတ်တော့ဒါလေးကျွန်တော်လမ်းမှာပို့ဆောင်ရတယ်ချမ်းသာပါလေဆရာမတော်ပြန်ပါဘူးအဲတော့ဒီစိတ်ကြချင်းကြောင်းနေတယ်ဈေးဆရာမေကိုများဈေးဆရာမပြောဆိုရည်ဆရာအောင်လည်းရှိတယ်ဒီမှာဆရာသမားလည်းရှိတော့ဆရာဆွေးမကြောက်ဈေးဆရာရှိတယ်တော်မတ်သုတိဖြစ်တော်မူသောသောအမိတော်သာရောတန်ရှင်းသောဝိနဘုရားသခင်ဌာနမှာလူတို့ကြံ၍မပြည့်နယ်သောဘုရားသခင်ရဲ့ခြင်းဝမ်းမြောက်ခြင်းကောင်းခြင်းများလုံးစုံသည်ဒီကနေ့ဘုံဆဲမှာရရှိလာကြတော်မူသောဆင့်သာသမီကျွန်တော်တို့အားလုံးတို့၌ယနေ့မှစ၍ကာလအစဉ်ဆက်တည်ရောက်ရှိတည်နေပါသော်အာမင်ဝမ်းမြောက်